မင်္ဂလာပါခင်ဗျာကျွန်တော်ကကိုပေါင်ပါ DBB ရုပ်မြင့်သံကြားရဲ့ည၈နာရီအတွက်စူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်တိုက်ပွဲတွေဖြစ်ပွားနေချိန် KIA စေဦးစီးချုပ်ဗိုလ်ချုပ်ကိုမော်ရဲ့အတိပေးစာတစ်စောင်ထုတ်ပြန်လိုက်တဲ့သတင်းတောင်တကုံမြို့နယ်64ရပ်ကွက်ပြည်တော်စုလမ်းမဘေးရှိလာဝကရုံးမှာဒီနေ့နေ့လယ်၂နာရီလောက်ကပောက်ကွဲမှု၄ချိန်ဖြစ်ပွားခဲ့တဲ့သတင်းလူသေဆုံးအောင်စစ်ဆေးခဲ့တဲ့ရဲတပ်ဖွဲ့ဝင်9ဦးကိုအလုံးနဲ့ထောင်ဒဏ်၈နှစ်စီကြာခံစေဖို့အမိန့်ချမှတ်လိုက်တဲ့သတင်းနိုဝင်ဘာလ20ရက်နေ့နံနက်ပိုင်းကစပြီး KIA, TNLA, MNDAA, AA စတဲ့ပူးပေါင်းအဖွဲ့တွေနဲ့မြန်မာတပ်မတော်တို့တိုက်ပွဲတွေဖြစ်ပွားနေချိန် KIA စေဦးစီးချုပ်ဗိုလ်ချုပ်ကွန်မော်ရဲ့အသိပေးစာတစ်စောင်ထုတ်ပြန်ရမှာစစ်ရေးလှုပ်ရှားမှုနဲ့မဟုတ်ပဲဆွေးနွေးမှုတွေစတင်နိုင်ဖို့ KIA ဟာအချိန်ချင်းတောင်းဆိုခဲ့ပြီး KIA နဲ့တိုက်ရိုက်ဆွေးနွေးဖို့တောင်းဆိုမှုတွေလည်းထူးခြားမှုမရှိဘူးထုတ်ပြန်စာမှာဖော်ပြပါတယ်ဗိုလ်ချုပ်ကွန်မော်ရဲ့လူမှုကွန်ရက်စာမျက်နှာမှာစီရေးလှုပ်ရှားမှုများပြည့်မဟုတ်ပဲဆွေးနွေးဖို့အကြိမ်ကြိမ်တောင်းဆိုခဲ့တာကိုသိစေလိုပြီး KIO ဆွေးနွေးရေးအဖွဲ့နဲ့တိုက်ရိုက်ဆွေးနွေးပေးဖို့တောင်းဆိုထားရမှာ3လကျော်သွားပြီဖြစ်ကြောင်းနိုဝင်ဘာလ9ရက်နေ့က NRPC ရုံးမှာတိုက်ရိုက်ဆွေးနွေးပွဲကိစ္စပြန်လည်မေးမြန်းတဲ့အခါမှာတာဝန်ရှိနိုင်ငံတော်ပုဂ္ဂိုလ်တွေကအထက်သို့တင်ပြထားရာထူးခြားမှုမရှိကြောင်းသာဖြစ်ကြားခဲ့ကြောင်းအခြေအနေတစ်ခုအားအသိပေးရန်ဖြစ်ပါသည်ဟုရေးသားထုတ်ပြန်ထားပါသည်မျိုးသားပြောင်းလဲတင်မြဲရေးနဲ့ငြိမ်းချမ်းရေးဘုတ်ဌာနရဲ့ဥက္ကဋ္ဌဖြစ်သူဒေါအောင်ဆန်းစုကြည်ကတော့ရှမ်းပြည်အရှေ့မြောက်ဒေသတွေဖြစ်ပေါ်နေတဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးပြည်သူများမျှော်လင့်တောက်တနေတဲ့ငြိမ်းချမ်းရေးပန်းနိုင်ကိုအရောက်လှမ်းနိုင်ရေး2019ခုနှစ်ဖေဖော်ဝါရီလအတွင်းကျင်းပမယ့်ပြည်တော်စုငြိမ်းချမ်းရေးညီလာခံ27ရာစုပင်လုံးဒုတိယအစည်းအဝေးမှာဒန်းလူရေသူပါဝင်နိုင်ရေးစတာတွေကိုရှေ့ရှုလျက်ငြိမ်းချမ်းရေးခရီးကိုအတူတကွလက်တွဲပြီးရှောက်လန်းကြပါရန်ဟုလည်းသဘောထားတစ်ရက်ကိုနိုဝင်ဘာလ24ရက်နေ့ကထုတ်ပြန်ခဲ့ပါတယ်ခင်ဗျာကလာရှိကြဖြစ်ပွားနေတဲ့မြန်မာပြည်ပြည်တွင်းစစ်ကိုစီးရဲရမဖြစ်ရှင်းနိုင်ပဲနိုင်ငံရေးနည်းနဲ့သာဖြစ်ရှင်းနိုင်မယ်လို့ဝတိုင်းရင်သားများသွေးစည်းညွညွရေးတိုင်းရင်သားလက်နက်ကိုင်အဖွဲ့ကဒီကနေ့နေ့စွဲနဲ့ထုတ်ပြန်လိုက်ပါတယ်တပ်မတော်နဲ့တိုင်းရင်သားလက်နက်ကိုင်မြောက်ပိုင်းမဟာမိတ်လေးဘွဲ့ KIA MNDAA TNLA AA တို့အကြားအပြည့်ရက်ပြီးတွဲဆုံဆွေးနွေးဖို့လိုအပ်ကြောင်းလိုအပ်ရင် UWSK ကကူညီမှာဖြစ်ကြောင်းကြေညာချက်မှာဖော်ပြထားပါတယ်ဒီကြေညာချက်ဟာရှမ်းပြည်နယ်အရှေ့မြောက်ဒေသအတွင်းလက်နက်ကိုင်တိုက်ပွဲတွေပြင်းထန်နေချိန်မှာထွက်ပေါ်လာတာပဲဖြစ်ပါတယ်။2019ခုနှစ်ဖေဖော်ဝါရီလမှကျင်းပမဲ့ပြည်တော်စုငြိမ်းချမ်းရေးညီလာခံ27ရာစုပင်လုံးဒုတိယအစည်းအဝေးမှာဒန်းလူရည်သူပါဝင်နိုင်ရေးကိုရှေ့ရှုပြီးငြိမ်းချမ်းရေးခီးကိုအတူလက်တွဲပြီးရှောက်လန်းဖို့နိုင်ငံတော်ကြံပေးဒေါအောင်ဆန်းစုကြည်ကမနေ့ကထုတ်ပြန်တဲ့မျိုးသားပြန်လည်တည်မြဲရေးနဲ့ငြိမ်းချမ်းရေးဘုတ်ဌာနကြေညာချက်အမှတ်1မြင်းဆောင်2016မှာတိုက်တွန်းထားပါတယ်ခင်ဗျာ။ဒီနေ့မနေ့စင်တိုင်းလောက်ကမူဆယ်မြို့အရှိတောင်မဲ့16မိုင်ခန့်အကွာမော်တောင်ကျေးရွာနဲ့နတ်အွန်ကျေးရွာကြားကောင်းခါရွာအနီးပြည်တော်စုလမ်းမကြီးပေါ်မှာ KIA လက်နက်ကိုင်အဖွဲ့ကတွဲကားယာဉ်တွေကိုအတင်းအကျပ်ရပ်တန့်စီပြီးလမ်းမကြီးပေါ်မှာကန့်လန့်ပြတ်ပိတ်ခါရင်သွားလာမှုတွေကိုပိတ်ဆို့ထားတဲ့အတွက်တပ်မတော်စစ်ကြောင်းကရှင်းလင်းခဲ့ရမှာ10နာရီခွဲအချိန်လောက်မှာရှင်းလင်းနိုင်ခဲ့ပြီးပိတ်ဆို့နေတဲ့ခရီးသည်ကုန်တင်ယာဉ်တွေသွားလာနိုင်ပြီဖြစ်ကြောင်းနိုင်ငံတော်အတိုင်ပင်ခံရုံးကသတင်းထုတ်ပြန်ရေးကော်မတီကသတင်းထုတ်ပြန်ပါတယ် KIA TNLA MNDAA လက်နက်ကိုင်အဖွဲ့တွေဟာမူဆယ်မြို့105မိုင်ကုံသွဲရေးစုံဒီကတပ်မတော်စခန်းတစ်ခုကိုဒီကနေ့မနေ့6နာရီခွဲလောက်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ကုတ်ခိုင်နတ်ခမ်းနတ်မတူစတဲ့မြို့တွေမှာနိုဝင်ဘာလ23ရက်နေ့အထိပစ်ခတ်တိုက်ခိုက်မှုတွေမိုင်းခွဲတိုက်ခိုက်မှုတွေဆက်လက်ဖြစ်ပွားနေပြီးဒေသခံ2ဦးလက်နက်ကြီးထိမှန်သေဆုံးခဲ့တယ်လို့တပ်မတော်ကာကွယ်ရေးဦးစီးချုပ်ရုံးကသတင်းထုတ်ပြန်ပါတယ်။နိုဝင်ဘာလ23ရက်မိုးလယ်3နာရီခန့်ကအကျန်းဖက်တောင်ကျန်းသူအဖွဲ့တွေဟာနတ်ခမ်းမြို့နယ်နတ်ခမ်းမြို့ရဲ့အနောက်တောင်ဘက်9မိုင်ခန့်အကွာမှာရှိတဲ့ဟိုနားရွာကနေကောင်းကတ်ရွာကိုလက်နက်ကြီးကြီးနဲ့ပစ်ခတ်တိုက်ခိုက်မှုအတွင်းကောင်းကတ်ရွာသား2ဦးသေဆုံးပြီး2ဦးဒဏ်ရာရရှိခဲ့တာလို့သတင်းမှာဖော်ပြပါတယ်။ဒါ့အပြင်ရှမ်းပြည်နယ်အရှေ့မြောက်ဒေသမူဆယ်မြို့နယ်မော်ထောင်းကျေးရွာနဲ့တာလုံကျေးရွာကြားတဝိုက်သွားလာနေတဲ့ကားကြီးကားငယ်တရာခန့်ကိုလည်း KIA TNLA အကျန်းဖက်တောင်ကျန်းသူများပူးပေါင်းအဖွဲ့အင်အား80ခန့်ကလမ်းကြောင်းပိတ်ဆို့တားဆီးပြီးရေမောင်းတွေကိုရိုက်နှက်ချိမ့်ချောက်ခဲ့တယ်လို့သတင်းမှာဖော်ပြပါတယ်ခင်ဗျာမူဆယ်မှာဖြစ်ပွားနေတဲ့စစ်ပွဲတွေကြောင့်အများပိုင်ရင်လိုက်ပြေးဆွဲဖို့တရုတ်နိုင်ငံကနေမှာယူထားတဲ့ရင်းစည်းရေ200ကျော်ဟာမူဆယ်မှာပိတ်မိနေပါတယ်ကြော်စရာသတင်းပေးပို့ထားပါတယ်ခင်ဗျာရန်ကုန်မြို့ရင်းမှာများပိုင်ရင်လိုက်တွေကို January 10ရက်နေ့မှာစတင်ပြေးဆွဲနိုင်ဖို့စီစဉ်နေတာတွေရှိနေပါတယ်ဒီလိုပြေးဆွဲနိုင်ဖို့အတွက်ကားတွေကိုမှာယူတဲ့နေရာမှာတရုတ်နဲ့ကိုရီးယားကားတွေကိုအများဆုံးမှာယူထားတာပါလက်ရှိမှာတော့မူဆယ်မှာဖြစ်ပွားနေတဲ့စစ်ပွဲတွေကြောင့်တရုတ်နိုင်ငံကမှာယူထားတဲ့ရင်းစည်းရေ200ကျော်ဟာမူဆယ်မှာပိတ်မိနေပါတယ်
210ကကျွန်တော်တို့ဘာပေါ့မူစီကနေဖြတ်စင်းဖြတ်စင်းမှာဖြတ်စင်းမဲ့ကားတွေကအခုကမစင်းနိုင်ဘူးဖြစ်နေတယ်အဲကျွန်တော်တို့မှလည်းအဲ့ဟိုတရရက်တလ2019မှာပြေးဆွဲပူအတွက်ကိုလည်းဒါလည်းကောင်းခဲစရာဖြစ်နေတယ်ဒါနဲ့ရတဲ့အစည်းပေါ့ဟိုဟွန်တိုင်းနေရမယ်ဟွန်တိုင်းနေဟွန်တိုင်းနေနဲ့ရအောင်ထွက်မယ်ကျွန်တော်တို့အဲ့တရရက်တလ2019မှာကျွန်တော်တို့ WPG ကုမ္ပဏီနဲ့စနိုင်အောင်ကျွန်တော်တို့ထူထောင်အောင်ပြောနိုင်ငံကနေမှာယူထားတဲ့ကားတွေကနယ်မြေခြေနေတွေအေဂျင့်သွားမှမူဆယ်ကိုဖျက်ချော်ပြီးရန်ကုန်ကိုပို့ဆောင်သွားမှာဖြစ်ပါတယ်။အဲဒါတော့ဟိုနည်းနည်းတော့ဟိုနောက်ကျမယ်လို့မြင်ပါတယ်။ဘာကြောင့်နောက်ကျမလဲဆိုကားတွေကအစီးလိုက်မောင်းဆင်းရမှာဖြစ်တယ်။မောင်းဆင်းရတော့နယ်မြေမအေဂျင့်မင်းနဲ့ဦးလေးတို့ကဒါမောင်းဆင်းဖို့ဟာလားဦးလေးတို့စီကိုဟိုရောင်းမဲ့ကုမ္ပဏီကလည်းမောင်းဆင်းမယ်လို့မထင်ပါဘူး။ဒါလည်းဦးလေးတို့မြင်လာတော့ဒီအချိန်ကာလတစ်ခုနောက်တော့ဟိုကြမယ်လို့ထင်ပါတယ်။ဒါမှဒီအချိန်ကာလလေးတစ်ခုပြီးသွားမယ်ဆိုရင်တော့ဒါအတူတူဆင်းလာမှာပါ။အများအားတော့ပြိနေမှာမဟုတ်ဘူး။အများကြီးရင်လိုင်းနေစတင်ပြေးဆွဲချိန်ဒီတရုတ်နိုင်ငံကကားတွေမရောက်သေးရင်တော့အခြားကားတွေနဲ့အစားထိုးပြေးဆွဲသွားနိုင်မှုအတွက်ကြိုတင်စီစဉ်တာတွေလည်းရှိနေပါတယ်။တရုတ်နဲ့ကိုရီးယားကနေမှာယူထားတဲ့ကားတွေကတော့2006နဲ့2009မော်ဒယ်ယင်တွေပဲဖြစ်ပါတယ်။ကျွန်တော်ကတော့ကြော်စရာပါ။ရန်ကုန်မြို့ရဲ့ဖွံ့ဖြိုးတိုးတက်မှုဟာရန်ကုန်မြို့ကပြည်သူတွေလက်ထဲမှာပဲရှိတယ်လို့ရန်ကုန်တိုင်းဒေသကြီးဝင်ကြီးချုပ်ကပြောပါတယ်။အောင်ဆန်းဦးသတင်းပေးပို့ထားပါတယ်ခင်ဗျာ။ရန်ကုန်မြို့ကိုရန်ကုန်မြို့သူမျိုးသားတွေနဲ့မြန်မာပြည်သူတွေလက်ထဲပြန်လည်ပေးအပ်လိုက်ပြီးဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောပါရယ်။နိုဝင်ဘာ23ရက်နေ့ရန်ကုန်မြို့အမျိုးသားကားဆက်ရုံမှာပြုလုပ်တဲ့မင်္ဂလာပါပွဲတော်သတင်းစာရှင်းလင်းပွဲမှာဝန်ကြီးချုပ်ကပြောခဲ့တာပါ။အဲဒီလိုပြန်လည်ပေးအပ်လိုက်တဲ့အတွက်ရန်ကုန်မြို့ရဲ့ဖွံ့ဖြိုးတိုးတက်မှုဟာရန်ကုန်မြို့နေပြည်သူတွေလက်ထဲမှာပဲရှိတယ်လို့လည်းဝန်ကြီးချုပ်ကဆိုပါရယ်။ရန်ကုန်မြို့သူမျိုးသားနေနဲ့မြန်မာနိုင်ငံသူနိုင်ငံသားတွေရဲ့လက်ထဲကိုရန်ကုန်မြို့ကြီးကပြန်ရောက်ပြီဆိုတော့အဓိကကျွန်တော်အချက်လက်တစ်ခုအနေနဲ့ပေးချင်ပါတယ်ရန်ကုန်ကိုစီမံခန့်ခွဲမဲ့သူတွေရန်ကုန်မှာဆောင်ရွက်ရမယ်အခြေအနေတွေရန်ကုန်မြို့ရဲ့ဖွံ့ဖြိုးတိုးတက်မှုတွေအားလုံးကိုပြည်သူလူထုလက်ထဲမှာရှိနေတယ်လို့ဆိုလိုတာဖြစ်ပါတယ်ရန်ကုန်မြို့တော်ကိုရန်ကုန်မြို့သူမျိုးသားတွေလက်ထဲပြန်လည်ရောက်ရှိတဲ့အထိတ်အမှတ်နဲ့ပြင်သစ်မြန်မာနိုင်ငံဆက်ဆံရေး55နှစ်ပြည့်အထိမ်းအမှတ်အနေနဲ့မင်္ဂလာပါပွဲတော်ကိုကျင်းပတာလည်းဖြစ်တယ်လို့ဆိုပါရယ်မင်္ဂလာပါပွဲတော်နဲ့အတူရန်ကုန်မြို့နယ်ပြည်သူတွေအနားယူပန်းဖြေနိုင်ဖို့ညီညီကုန်းကုန်းကြော်တရားကိုလည်းအများပြည်သူအပန်းဖြေနားနေစရာနေရာတစ်ခုဖြစ်ဖန်တီးပေးသွားမယ်လို့လည်းဆိုပါရယ်ပန်းဖြေမဲ့နေရာရှားပါလာပါတယ်ဒီကုန်းကြော်တရားအောက်မှာဆိုလို့ရှိရင်ညနေဆောင်ဆိုလို့ရှိရင်လူငယ်တွေကအနေနဲ့မျိုးတွေရှိတယ်လို့တချို့အဖွဲ့ဆိုတချင်းဆိုနေတာချင်းခတ်နေတာတွေတွေ့ရပါတယ်အဲ့တော့ဒီလူတွေကျွန်တော်တို့မြို့သူမြို့သားတွေအပန်းဖြေလို့ရတဲ့နေရာလေးတစ်ခုကိုလှလှပပလေးဖြစ်အောင်ကျွန်တော်တို့ဖန်တီးဖို့စီစဉ်တစ်ခုကိုလည်းကျွန်တော်တို့ဟိုဒီပြည်သူ့ရင်ကျေးမှုစင်တာနဲ့စတင်တိုင်ပင်လာခဲ့တယ်ဖြစ်ပါတယ်မင်္ဂလာပါပွဲတော်မှာပြည်သူ့မြန်မာနိုင်ငံကအမှုပညာရှင်တရားကျော်ပူပေါင်းပြီးရန်ကုန်မြို့အနှံ့ကိုဒီဇင်ဘာ2ရက်နေ့ကနေ4ရက်နေ့ထိ3ရက်ကြာလှည့်လည်ဖျော်ဖြေမှာဖြစ်ပါတယ်ရန်ကုန်ဒေသကြီးအစိုးရအဖွဲ့အနေနဲ့ရန်ကုန်မြို့ကိုပြည်သူတွေလက်ထဲပြန်လည်ပေးအပ်တာဟာကောင်းမွန်တဲ့လှုပ်ဆောင်ချက်ဖြစ်တယ်လို့လည်းပြည်သူ့နိုင်ငံတန်မတ်ကြီးကဆိုပါတယ်လက်ရှိအခြေအနေမှာတော့ရန်ကုန်မြို့တွင်းမှာရာဇဝတ်မှုတွေအဖြစ်များနေတာကြောင့်ပြည်သူအချို့ရဲ့ဝေဖန်မှုကလည်းရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့ရင်ဆိုင်ကြုံတွေ့နေရပါတယ်။ကျွန်တော်ကတော့အောင်ဆန်းဦးပါ။တောင်တကုံမြို့နယ်64ရပ်ကွက်ပြည်တော်စုလမ်းမပေးမှာရှိတဲ့လာဝကရုံးမှာဒီနေ့နေ့လယ်2နာရီလောက်ကပောက်ကွဲမှု၄ကြိမ်ဖြစ်ပွားခဲ့ကြောင်းအစိုးရကသတင်းထုတ်ပြန်ပါတယ်။ပောက်ကွဲမှုမှာလာဝတကရုံအပေါ်ဒက်ဟောကန်အနောက်ကတန့်စင်ကန်အင်တာအတွင်းမှာ2မိနစ်ချာ3ကြိမ်တန့်စင်ကန်အပြင်ဘက်ကအမိုက်ပုံးအနက်ရောင်အောက်မှာတကြိမ်အသေးစားပောက်ကွဲမှုဖြစ်ပွားခဲ့တာပါဒီပောက်ကွဲမှုမှာလူသေဆုံးမှုနဲ့ထိခိုက်ဒဏ်ရာရရှိမှုမရှိဘူးလို့သိရပါပါတယ်ခင်ဗျာရန်ကုန်မြို့တွင်မှာပုဂ္ဂလိကများပိုင်ရင်လိုင်းတွေကိုဇန်နဝါရီလ1ရက်နေ့မှာစတင်ပြေးဆွဲနိုင်မှုရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကညွှန်ကြားထားပါတယ်ကြော်စရာသတင်းပေးပို့ထားပါတယ်ခင်ဗျာရန်ကုန်မြို့တွင်မှာပုဂ္ဂလိကရင်လိုင်းတွေဇန်နဝါရီလ1ရက်နေ့စတင်ပြေးဆွဲသွားမှာဖြစ်ပါတယ်ဒီလိုပြည့်စွတ်သွားနိုင်မှုအတွက်ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကညွှန်ကြားထားတာပါလို့ရင်ပိုင်ရှင်တွေကပြောပါရယ်ပူပလီကရင်လိုင်းတွေစတင်ပြည့်စွတ်တဲ့ချိန်မှာတော့ခက်ခဲတွေရှိနိုင်တယ်လို့ရင်ပိုင်ရှင်တွေကသုံးသပ်တာတွေလည်းရှိနေပါတယ်ဝန်ကြီးချုပ်ကညွှန်ကြားထားတာတော့ကျွန်တော်တို့တရက်တလ2019မှာစပြီးပြည့်စွတ်နိုင်အောင်လုပ်ပါဆိုလို့ကျွန်တော်တို့အဲ့ဒါကိုစတင်ပြည့်စွတ်နိုင်အောင်စူးစမ်းပြီးတော့လုပ်ဆောင်နေပါတယ်အဲ့ကား412စီးဦးလို့ရောက်လာပြီးဆိုရင်ကားအစ်ကြီးပဲဦးလို့မာလာတာပေါ့နော်412စီးရောက်လာပြီးဆိုရင်ထားစရာနေရာတကယ်ရန်ကုန်မြို့မှာထားပြတာတော်တော်ရှားနေအဲ့တော့ဦးတို့ဘာလို့တောင်းထားလဲဆိုတော့အစိုးရအဖွဲ့ကဦးတို့ကတင်ပြတောင်းဆိုတာကဘယ်နေရာကိုတောင်းဆိုတာလဲဆိုတော့တိုက်ကြံကွင်းမှာလွတ်နေတဲ့နေရာတွေရှိပါတယ်အဲ့ဒါတွေကိုကားထားဖို့နေရာပြီးပါဆိုပြီးတော့တောင်းဆိုထားတယ်အဲ့တော့အဓိကအခက်အခဲတွေအခုဖြစ်နေတဲ့အဓိကအခက်အခဲဒီကားစီး412စီးကိုဘယ်လိုထားမလဲဆိုတဲ့အခက်အခဲပဲအခုအကျုံနေရတာ
လက်ရှိချိန်ဒီတော့မြန်မာပြည်ရှင်တိုင်းပြည်ဆွဲဖို့အတွက်လမ်းကြောင်းသတ်မှတ်တာမျိုးတွေမရှိသေးပဲတိုင်းဒေသကြီးဆိုးရွားဖွဲ့အနေနဲ့ဒီဇင်ဘာလအတွင်းမှာသတ်မှတ်သွားဖို့ရှိနေပါတယ်မလို့အချိန်နေဆိုတာကအခုကရန်ကုန်တိုင်းဝန်ကြီးချုပ်ရဲ့လမ်းညွှန်ချက်အရာပေါ့နော်ဒီလိုင်းနေတော့ဘယ်လိုင်းဘယ်လိုင်းဆိုတာတရားဝင်မပေးသေးပါဘူးမပေးသေးဘူးဒါဥလင်းတော့ကဒီဝန်ကြီးချုပ်ချပေးတဲ့လိုင်းပေါ်မှာဒီအသော်ဒီအဖွဲ့ချပေးတဲ့လိုင်းပေါ့နော်ဒါဒီအဖွဲ့ချပေးတဲ့လိုင်းပေါ်မှာဥလင်းတော့အနေနဲ့ပြည်ဆွဲဖို့ဒီအသင့်ဖြစ်အောင်အခုကကျူတင်ပြင်ဆင်မှုတွေလုပ်နေတဲ့သဘောပါ။မြန်မာရင်လိုင်းနေစတင်ပြည့်စွဲရင်လက်ရှိမျိုးရင်းမှာပြည့်စွဲနေတဲ့ခီးတက်တင်ရင်တွေဟာမျိုးရင်း6မြို့နယ်ကိုဝင်ရောက်ပြည့်စွဲခွင့်ရှိမှာမဟုတ်တော့ပါဘူး။လက်ရှိမှာတော့ရင်ပိုင်ရှင်တွေအများစုကမြန်မာစနစ်ကိုပြောင်းလဲပြည့်စွဲဖို့အတွက်ပြင်ဆင်မှုတွေပြုလုပ်နေတာ80ရာခိုင်နှုန်းထက်ပြီးစီးနေပြီလို့ရင်ပိုင်ရှင်တွေကပြောပါတယ်။ပြည့်စွဲမဲ့ရင်တွေကိုပုံမစနစ်ကြအောင်ကားပေါ်မှာ CCTV နဲ့ GPS စနစ်ကိုတွဲဖက်တပ်ဆင်သွားမှာဖြစ်ပါတယ်။ကျွန်တော်ကတော့ကြော်စရာပါ။အသက်ဖွင့်လိုက်တဲ့ကန္နာညဈေးတန်းမှာရောင်းချတဲ့ဈေးတွေချို့နေရာခက်ခဲကြုံနေရပါတယ်။ရန်နိုင်ဇော်ဝင်းသတင်းပေးပို့ထားပါတယ်ခင်ဗျာ။ကန္နာညဈေးတန်းကိုရန်ကုန်တိုင်းဒေသကြီးဝင်းကြီးကျုပ်ရဲ့လမ်းညွှန်မှုနဲ့ရန်ကုန်မြို့တော်စီပင်တာရေးကော်မတီကတာဝန်ဆောင်ရွက်ခဲ့တာဖြစ်ပါတယ်။လမ်းမဘေးမှာဈေးရောက်နေတဲ့ဒူရီယာပလက်ဖောင်းပေါ်မှာလမ်းလျှောက်နေတဲ့သူတွေအတွက်အနောက်ရှက်ဖြစ်စီပါတယ်။ဒါကြောင့်မို့သူတို့ကိုစနစ်တကျနေရာချထားပေးခြင်းအပြင်ရန်ကုန်မြို့မှာနေထိုင်နေတဲ့မြို့သူမြို့သားတွေအားလုံးဟာပလက်ဖောင်းပေါ်မှာလွတ်လွတ်လပ်လပ်ရလျှောက်ခွင့်ရသွားမှာဖြစ်ပါတယ်ဒီရလာမှုကိုလည်းစီးနဲ့ကန်းနဲ့ဘောင်နဲ့ဖြစ်ဖို့ကျွန်တော်တို့ကြိုးပမ်းသွားမှာဖြစ်ပါတယ်ဒီဈေးကိုနိုဝင်ဘာလ23ရက်နေ့ညနေ6နာရီမှာစတင်ဖွင့်လှစ်ခဲ့တာပါအရင်ကစီပင်သားပိုင်နယ်နိမိတ်ပေါ်မှာတောင်းချခွင့်မရှိတဲ့အတွက်အခရီးလိုက်စားမှုတွေနဲ့အခြားအခက်အခဲတွေရှိခဲ့ပြီးအခုဖွင့်လှစ်ပေးလိုက်တာကြောင့်ဈေးတွေအနေနဲ့လွတ်လွတ်လပ်လပ်ရောင်းချနိုင်မှာဖြစ်တယ်လို့မျိုးတော်စီပင်သားရေးကော်မတီဝင်ဒေါ်တန်းမြောင်ကဆိုပါတယ်အဲ့ဒီညချင်းမှာလက်ရှိရောင်းချနေတဲ့ဆိုင်ကမ်းပေါင်း1600ကျော်ရှိပြီးဘဘဲတန်းကြောက်တရာလမ်းမတော်လာတာမြို့နယ်လေးမြို့နယ်မှာရောင်းချနေတဲ့ဆိုင်ကမ်းပေါင်း6000ကျော်တဲ့ကမဲစနစ်နဲ့နေရာချပေးတာဖြစ်ပါတယ်လာရောက်ရောင်းချတဲ့ဈေးတွေတချို့ကတော့နေရာကျင်းတာကြောင့်အခက်အခဲဖြစ်နေတယ်လို့ဆိုပါတယ်နောက်ပြီးတော့အဆင်မပြေတပြည့်မဟုတ်ကျမတို့ကအမှန်တကယ်ကျမမှရှိရဆို၄ဘီ6ခွက်ရှိ၄ဘီ6ခွက်ရှိအဲ့ဒါ၄ဘီတစ်ခွက်ပဲဗျနေရချင်းနေဒါကဟိုဘက်ကသူများကဒလာလေးပဲရလေးပဲပဲရအမမနေနဲ့လေဒီဥစ္စာအမမဒီရှစ်ပေလောက်တော့လိုချင်တာပေါ့ရှစ်ပေလောက်မှလူကြတော့ရောင်းလို့ရတယ်အခုကလူ2ယောက်ပဲထိုင်လို့ရတယ်ကျင်းချင်းကျုပ်ကျုပ်ထိုင်ရင်3ယောက်ပဲထိုင်လို့ရနေရသူတို့ချပေးနေရကျတော့၄ပေလဲဆိုတော့မမထမင်းရအောင်ဆိုတော့အဆင်မပြေဘူးအဲ့တော့မအနည်းဆုံးလူဆိုရှင်10ပေလောက်ခင်းတာ10ပေလောက်ဆိုတော့ဘန်းတွေပေါ့နော်အဲ့လိုငါငကြောဘန်းဟိမ့်မဲ့ပါရဲ့စဲဘလောက်ခင်တော့ဒီနေရာဆိုရင်တော့မှရောင်းစားလို့မရဘူးစီပင်သားအနေနဲ့ဈေးတွေကိုရောင်းချခွင့်ကပ်ပြားကိုတစ်နှစ်တက်တန်းထုတ်ပေးထားပြီးကပ်ဖိုး900ကျပ်သာပေးရတယ်လို့ဆိုပါတယ်ရန်ကုန်မြို့ကိုနေချင်းစပွဲဖြစ်အောင်လှုပ်ဆောင်ပေးဖို့ညဈေးတန်းကပထမခြေလှမ်းဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကဆိုပါတယ်ဒီဈေးကိုညနေ3နာရီနေ့ည7နာရီအထိဖွင့်လှစ်ပေးတော့မှာဖြစ်ပါတယ်ဈေးလုံခြုံရေးအတွက် CCTV ကင်မရာ138လုံးတပ်ဆင်ထားတယ်လို့ရန်ကုန်မြို့တော်စီပင်သားရဲ့ကော်မတီကသိရပါတယ်ကျွန်တော်ရန်နိုင်ဆောင်ပါမိုးပြင်းနဲ့တထုံမြို့မှာရဲစခန်းမှာပြည်မှုဆိုင်ရာဥပဒေပုံမှ380နဲ့ချုံနောက်ခံထားရသူတူကိုတိတ်ဆုံးအောင်စစ်ဆေးခဲ့တဲ့တထုံခရိုင်မှုကင်းကူဌာနကဒူရဲအုပ်လှိုင်ဝင်းထွန်းအပါ9ဦးကိုတထုံခရိုင်တရားရုံးကတဦးကိုအလုံးနဲ့ထောင်ဒဏ်10နှစ်စီကြားခံစေဖို့မနေ့ကအမိန့်ချမှတ်ခဲ့ပါတယ်။အခုနှစ်မတ်လ21ရက်နေ့ကတထုံမြို့ဘင်လိုင်ရက်ွက်ကချမ်းမြစ်တဲခိုကမ်းမှာငွေကျပ်သိန်း130ကျော်ပျောက်ဆုံးမှုနဲ့အချုံနောက်ခံထားရတဲ့တဲခိုကမ်းမန်နေဂျာဖြစ်သူကိုကျော်တက်အောင်ကိုရဲတွေကဖမ်းဆီးစစ်ဆေးချိန်အသေးပေါက်ပြဲဒဏ်ရာကြောင့်ဝမ်ပိုက်အတွင်းသွေးယိုစိတ်ကသွေးထွက်လွန်သေဆုံးတာနဲ့ပတ်သက်ပြီးပုံမှန်304နဲ့အမိန့်ချမှတ်ခဲ့တာပါတထုံခရိုင်ဆေးရုံရဲ့ဆေးစာပြန်ကြားချက်အရကိုကျော်တက်အောင်ဟာတုံးတဲ့အရာဝတ္ထုနဲ့ရိုက်နှက်မှုကြောင့်သေဆုံးရတာဖြစ်ကြောင်းသိရပါတယ်ကိုကျော်တက်အောင်သေဆုံးပြီးတဲ့နောက်တထုံခရိုင်မှုကင်းကူဌာနကဒူရဲအုပ်လှိုင်ဝင်းထွန်းပါ9ဦးကိုရုံးချိန်ပေါင်း32ချိန်မြောက်အပြီးမှာတထုံခရိုင်တရားရုံးကအမိန့်ချမှတ်ခဲ့တာပဲဖြစ်ပါတယ်ခင်ဗျာငွေလူနာတူတည်ဆုံတာနဲ့ပတ်သက်ပြီးဗဟိုမျိုးသမီးစေယုံဘက်ကပေါ်ရုံမှုတွေရှိတယ်လို့ဆွဆွဲတာနဲ့ပတ်သက်ပြီးစေယုံဘက်ကပြန်လည်ရှင်းလင်းခဲ့ပါတယ်ခိုင်ပန်းတို့သတင်းပေးပို့ထားပါတယ်ခင်ဗျာနိုဝင်ဘာလ21ရက်နေ့ကရဲတပ်ဖွဲ့ဝင်တဦးရဲ့အမျိုးသမီးကလေးမီပွားရင်တည်ဆုံသွားတာနဲ့ပတ်သက်ပြီးဗဟိုအမျိုးသမီးစေယုံဘက်ကပေါ်ရောက်ခဲ့တယ်လို့တည်ဆုံသူမိသားစုဝင်တွေနဲ့ရဲတပ်ဖွဲ့ဝင်တချို့ကဝေဖန်ပြောဆိုမှုတွေရှိနေပါတယ်အခုလိုဝေဖန်ပြောဆိုနေရတဲ့ပတ်သက်ပြီးဗဟိုအမျိုးသမီးစည်းရုံးကတာဝန်ရှိသူတွေကနိုဝင်ဘာလ23ရက်နေ့ကသတင်းစာရှင်းလင်းပွဲပြုလုပ်ပြီးစစ်ပညာရေးဆိုင်ရာကိစ္စရပ်တွေကိုပြန်လည်ရှင်းလင်းခဲ့ပါတယ်။ကျမတို့ဈေးအပေါ်အရတော့ amniotic fluid embolism လို့ခေါ်ဆိုတာ။အော်ကျမတို့အားလုံးအဲ့ဒီလက္ခဏာတွေအခုပေါ့နော်ဒီနောက်ကျောင်းပြန်ပြန်ကြည့်လိုက်တဲ့အခါအဲ့လားချောင်းဖြစ်တယ်လို့ကျမတို့
ဒါကျမတို့ရူဆချက်ပဲလေเนาะဒါကျမတို့အားလုံးကျမရဲ့အတွေ့အကြုံပါကျမကတော့ဖိုင်99ရူဆမှာကိုကြည့်စားချက်ပါကျမရဲ့တွေ့အကြုံပါကျမကလူလူလာနေနေတာပါအဲ့ဒါကြောင့်ကျမပြောတာအဲ့ဒါကျမတို့ကိုကျန်တဲ့အမတွေအဲ့လိုပါတယ်ကျမတယောက်တည်းရူဆချက်မဟုတ်အားလုံးရဲ့ပတ်မောက်ခဒီလူရဲ့ဆုံးဖြတ်ချက်ပါ တနစကုန်းရွယ်ကလေးမိခင်တည်ဆုံးမှုမှာကလေးမိဖွားပြီးနောက်တည်ဆုံးခဲ့တာဖြစ်တာကြောင့်ဆရာဝန်ကြီးရဲ့ပေါ်ရမှုကြောင့်ဖြစ်တယ်လို့တည်ဆုံးသူအမျိုးသမီးရဲ့မိသားစုဝန်ကြီးကထင်မြင်နေတာဖြစ်ပါတယ်။ကျမကတော့ဆရာမအူဂျီမကတော့ကျမကျမမကျေနပ်ရှင်မကျေနပ်ဆိုတာကျမကိုအဲ့လိုအဲမွေးကန်းတဲ့ကိုခေါ်သွားတဲ့အချိန်မှာเนาะကျမသမီးကအသက်ကုန်နေပြီးတော့ကျမကတော့ဟိုမယူဆသေးပါတော့ဖခ
အဆောက်အလုံးမလုပ်ခြင်းနှလုံးအလုံးမလုပ်ခြင်းသွေးလွန်ခြင်းစတဲ့ယောဂဝေဒနာဖြစ်ပြီးတော့ကုသဖို့အလွန်ခက်ခဲကဖြစ်ပြီးနိုင်ပိုင်လောက်မှာပဲသိဆုံးတတ်တဲ့ယောဂမျိုးဖြစ်ပါတယ်ဒီလိုမျိုးဖြစ်လာရင်ကုသဖို့အတွက်ဆေးဝါးမရှိသေးပဲလူနာတသိန်းနဲ့ရှစ်တောင်းကျမှတယောက်လောက်သာဖြစ်ပွားလို့ရှိတဲ့ယောဂမျိုးလည်းဖြစ်တယ်လို့ဘဟုအမျိုးသမီးစေယုံစုံစမ်းစစ်ဆေးအဖွဲ့ကပ
ီးဆွဲသွားမယ်လို့ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးချုပ်ကပြောပါရယ်ဟေမာဝင်းပြောထားပါရယ်ခင်ဗျာဒီကရအော်တိုဘာလာကအတီးပြူထုတ်ပြန်လိုက်တဲ့မြန်မာနိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုဥပဒေအသင်းမှာလက်ရှိပြောင်းလဲထားတဲ့မူဝါဒတွေကိုဩစတြေးလျလုပ်ငန်းရှင်တွေသိရှိဖို့အတွက်နိုဝင်ဘာလ23ရက်နေ့မီလာဟိုတယ်မှာကျင်းပတဲ့ဆွေးနွေးပွဲမှာပြောကြားခဲ့တာဖြစ်ပါတယ်။အခုထွက်ရှိမဲ့ယင်းနှမြုံနယ်မှုဥပဒေမှာတော့စီးပွားရေးစုံတွေတတ်မှတ်ပြီးနိုင်ငံခြားယင်းနှမြုံနယ်သူတွေကိုအခွန်ကင်းလွတ်ခွင့်ပေးသွားဖို့အတွက်ထက်တွင်းရေးဆဲထားတယ်လို့ယင်းနှမြုံနယ်မှုနယ်ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနရဲ့ညွှန်ကြားရေးမှူးချုပ်ကပြောပါတယ်ဒီဥတွေကမပီနာကအတွက်သိရေးကြီးတယ်။ဒီဥတွေတည်ဖြစ်ဖို့အတွက်ကျွန်တော်တို့ကခက်ခက်ခဲခဲစူးစမ်းခဲ့ရတယ်။ဒီဥပဒေကိုနိုင်ငံတကာကလက်ခံနိုင်ပြီးတော့ဆွဲဆောင်မှုရှိတဲ့ဥပဒေမျိုးဖြစ်ဖို့အတွက်ကျွန်တော်တို့အစိုးရကကျွန်တော်တို့စီကနေကြံ့ကြံ့တောင်းခဲ့တယ်ဒါကကျွန်တော်တို့ရည်မှန်းချက်ပဲဖြစ်တယ် So it was the mission and there were some policy guidelines ဩစတြေးလျနိုင်ငံမှာလုပ်ငန်းရှင်တွေကလည်းမြန်မာနိုင်ငံမှာရေနံနဲ့သဘာဝတန်းငွေပညာရေးမိုင်းနှင်းသတ္ထုတွေလုပ်ငန်းတွေကိုစိတ်ဝင်စားမှုရှိပြီးယင်းနှီးမြှုပ်နှံမှုဥပဒေတစ်ကတော့ဩစတြေးလျနိုင်ငံမှာလုပ်ငန်းရှင်တွေကိုလာရောက်ယင်းနှီးမြှုပ်နှံမှုအတွေ့တွန်းအားဖြစ်စေတယ်လို့ဩစတြေးလျမြန်မာကုမ္ပဏီများအတင်းအမှုဆောင်အရာရှိချုပ်ကပြောပါတယ်အရင်တုန်းကမြန်မာပြည်ထဲဝင်ရောက်ဖို့အတွက်ဥပဒေပိုင်းဆိုင်ရာမှာမရှင်းလင်းမှုမတိကျမှုတွေရှိနေပါတယ်။အခုအသက်ရေးဆွဲထားတဲ့ယင်းနှမြုံနယ်မှုဥပဒေတစ်ကတော့ရှင်းရှင်းလင်းလင်းဖြစ်နေတယ်။တချို့လုပ်ငန်းတွေကတော့စတင်ဝင်လာနေပြီးတချို့လုပ်ငန်းတွေကတော့ရှင်းနှစ်နေပြီးသားပါ။မြန်မာနိုင်ငံကိုဝင်ရောက်လာမဲ့နိုင်ငံခြားယင်းနှမြုံနယ်မှုတွေကတာဝန်ခံမှုတွေရှိဖို့အရေးကြီးပါတယ်။ပြည်ထောင်စုအော်တိုဘာလာအတီးနိုင်ငံခြားယင်းနှမြုံနှံမှုမှာတော့ဩစတြေးလျနိုင်ငံကအမေရိကန်ဒေါ်လာ129မီလီယံကျော်နဲ့အဆင့်ဆက်ခွန်မှာရပ်တည်နေတဲ့နိုင်ငံဖြစ်ပါတယ်။ကျွန်မဟိမာဝင်းပါ2016ခုနှစ်အကောင်းဆုံးမြမရုပ်ရှင်ထူးကျွန်စုပေးအပ်ဖို့အတွက်မြမရုပ်ရှင်ထူးကျွန်စုစီစစ်အကဲဖြတ်ရေးအဖွဲ့ကိုပြန်လည်ဖွဲ့စည်းပြီးအကဲဖြတ်ရေးချယ်တာတွေကိုပြုလုပ်နေပြီဖြစ်ပါတယ်။တူတူအောင်သတင်းပေးပို့ထားပါတယ်ခင်ဗျာ2016ခုနှစ်မြမရုပ်ရှင်ထူးချွန်စုပေးအပ်ဖို့အတွက်မြမရုပ်ရှင်ထူးချွန်စုစီစစ်အကဲဖြတ်ရေးအဖွဲ့ကိုအဖွဲ့ဝင်42ဦးနဲ့ပြန်လည်ဖွဲ့စည်းခဲ့တာဖြစ်ပြီးမြမရုပ်ရှင်ထူးချွန်စုပေးဖို့အတွက်ရုပ်ရှင်ဇာတ်ကားတွေကိုစတင်အကဲဖြတ်ရွေးချယ်နေတာလည်းဖြစ်ပါတယ်။အရင်တုန်းကကျတော့တရုတ်ဆောင်တယောက်ကိုပေါ့ဆက်ဇက်ပေါ်ပဲဖြစ်ဖြစ်တရုတ်ဆောင်ပဲဖြစ်ဖြစ်မအားတို့တူဦးတဲ့တရုတ်ဆောင်တူဦးလေးရပဲအကဲဖြတ်ဒီနှစ်ကတော့ဇက်ညွန်းဆရာကိုအဲအဲ့လိုမျိုးဒါရိုက်တာရောအမားတို့တရုတ်ဆောင်ပေါ့အားလုံးကစုပေးတဲ့အမှတ်တွေပေါ့နော်။အကဲဖြတ်တွေပုံများလာတာပေါ့ပုံများလာတဲ့အတွက်ဘလို့ခေါမလဲရွေးချယ်ရတာပို့ပြီးတော့များသွားတော့မှန်ကန်မယ်လို့တော့ထင်တာပဲပေါ့နော်ဒီစစ်စစ်ရေ42ဦးထဲမှာတော့ဒါရိုက်တာ9ဦးတရုတ်ဆောင်5ဦးဓာတ်ပုံပညာရှင်5ဦးအတန်ပညာရှင်5ဦးဇက်ညွန့်ပညာရှင5ဦးတိဂိတပညာရှင5ဦးတိဖြတ်ပညာရှင5ဦးစာရေးဆရာ5ဦးစုစုပေါင်း42ဦးပါဝင်ဖွဲ့စည်းထားတာလည်းဖြစ်ပါတယ်မြမရုပ်ရှင်ထူးချွန်စုပေးပွဲအတွက်ဇက်ကားရွေးချယ်နေတာတွေကတနေ့ကိုရုပ်ရှင်က2ကားနှုတ်နဲ့အကဲဖြတ်နေတာလည်းဖြစ်ပါတယ်ဒီနေ့ကတော့ဟိုဘူပြောနေကြတယ်ကိုလင်းမြင့်တာဆိုစကလုံးတိုင်းပဲအဲရုပ်ရှင်စီရွေးနေပြီးတော့ဒီစင်စာမူဝါဒနဲ့ပတ်သက်လို့သူတို့ online မှာတင်ထားတာရှိရဲ့ဒါအားလုံးလည်းသူ့အပိုင်းနဲ့သူစစ်စစ်ကြဖို့အတွက်တောင်းတွေခွဲပေးထားတယ်ဒါအရင်နှစ်တွေနဲ့တော့မတူဘူးเนาะအရင်တုန်းကတင်ကန်းစာတွေကိုယူပြီးတော့ဒီနှစ်ကောင်းအောင်ပြုပြင်ထားတယ်လို့ပြောလို့ရပါတယ်အ
အခုလိုအကောင်းဆုံးမြန်မာရုပ်ရှင်ထူးချွန်စုအကဲဖြတ်ရေးအဖွဲ့ကိုစက်တင်ဘာလ16ရက်နေ့ကရန်ကုန်မြို့မြန်မာရုပ်ရှင်အစည်းအရုံးမှာကျမပြုလုပ်ခဲ့တာလည်းဖြစ်ပါတယ်မြန်မာရုပ်ရှင်ထူးချွန်စုကိုမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကဦးဆောင်ပြီးကျမပြုလုပ်ခွင့်ရရှိတာကနောက်ထပ်သုံးခုနှစ်ကဦးဆောင်ကျမခဲ့တာ၃နှစ်ရှိပြီဖြစ်ပြီးအကဲဖြတ်စီစဉ်ရေးအဖွဲ့အနေနဲ့လာမယ
ည8နာရီသတင်းတွေကိုရှုစားခဲ့ကြရတာပါကျွန်တော်ကကိုမောင်ပါကျေးဇူးတင်ပါတယ်ခင်ဗျာ